ပင်္ဂလာပါပရိသတ်ကြီးဒီနေ့ညတော့မိမိကိုယ်ကိုပြုပြင်ခြင်းဆိုတဲ့ကောင်းစဉ်နဲ့ပြောပါမယ်။ဘုရားရှင်ကိုရောမြတ်ဟောကြားတော်မူအပ်သောမစ္စိမနိကေမူလပဏာတာကအနုမာနတုတ်တံကိုအခြေခံပြီးတော့ပြောမှာပါ။ဘုရားရှင်ဆုံးမထားတာကကိုယ့်ကိုယ်ကိုပြန်ဆင်ခြင်းပြီးတော့ကိုမချစ်တဲ့သူမျိုးမဖြစ်အောင်နေဆိုတဲ့ပုံစံနဲ့ဆုံးမထားတာပါ။အဲ့လိုဆုံးမထားတဲ့နေရာမှာရဟန်းတော်ဖြစ်စေသူတော်ကောင်းပုဂ္ဂိုလ်ဖြစ်စေစဉ်းစားရမှာကအလိုဆိုးရှိတဲ့ပုဂ္ဂိုလ်မျိုးသူစံတော်သူအလိုဟာဘယ်တော့မှမပြည့်စုံဘူးအဲ့လိုအလိုဆိုးရှိတဲ့ပုဂ္ဂိုလ်မျိုးကိုတွေ့ကိုယ်စဉ်းစားရမှာကိုယ့်ကိုယ်ကိုပြန်စဉ်းစားရမှာငါဒီအလိုဆိုးရှိတဲ့ပုဂ္ဂိုလ်မျိုးကိုမချစ်တတ်ဘူးဒါကြောင့်ငါကိုယ်တိုင်လည်းပဲအလိုဆိုးရှိတဲ့သူမဖြစ်စေရဘူးလို့ကိုယ့်ကိုယ်ကိုပြန်ပြီးတော့ဆင်ခြင်ရမယ်ဆင်ခြင်ပြီးတော့ကိုယ့်ကိုယ်ကိုပြန်ပြီးတော့ပြုပြင်ရမယ်။နောက်တစ်ခါနံပါတ်2ကိုကကိုယ့်ခုံကိုကိုတအားဖော်ပြီးတော့သူများကိုရှုပ်ချတတ်တဲ့ပုံကမျိုးဆိုကိုမချစ်ဘူး။ဒါကြောင့်ကိုယ့်ခုံကိုကိုတအားချီးမွမ်းလွန်ပြီးတော့သူများကိုရှုပ်ချတတ်တဲ့ပုံကမျိုးကိုငါမချစ်ဘူး။ဒါကြောင့်အဲ့လိုပုံကမျိုးငါလည်းမဖြစ်စေရဘူးလို့ကိုယ့်ကိုယ်ကိုဆင်ခြင်ပြီးတော့ပြင်းဖရားပြောတယ်။နောက်တစ်ခါနောက်တစ်ချက်ကြတော့အမြတ်တော်သားကြီးတတ်တဲ့ပုဂ္ဂိုလ်အမြတ်တော်သားလွှမ်းမိုးတဲ့ပုဂ္ဂိုလ်မျိုးကိုတွင်ရင်ငါသည်အမြတ်တော်သားကြီးတဲ့ပုဂ္ဂိုလ်မျိုးကိုတွင်ရင်မချစ်မနစ်သက်ဘူးအဲ့ဒါငါကိုယ်တိုင်လည်းပဲအမြတ်တော်သားကြီးတဲ့ပုဂ္ဂိုလ်အမြတ်တော်သားလွှမ်းမိုးခံရတဲ့ပုဂ္ဂိုလ်မဖြစ်เสียရဘူးလို့ကိုယ့်ကိုယ်ကိုပြန်ဆင်ခြင်းပြီးတော့ပြင်းနောက်တစ်ချက်ကြတော့ရံညိုးဖွဲ့တတ်တဲ့ပုဂ္ဂိုလ်မျိုးတွေဆိုလို့ရှိရင်ကိုယ်ကမချစ်ဘူးဒါကြောင့်ရံညိုးဖွဲ့တဲ့ပုဂ္ဂိုလ်မျိုးငါမချစ်တာဖြစ်တဲ့အတွက်ကြောင့်ငါကိုယ်တိုင်လည်းရံညိုးပွက်တတ်တဲ့ပုံကိုမဖြစ်စေရဘူးလို့ကိုယ့်ကိုယ်ကိုဆင်ခြင်ပြီးတော့ပြင်းနောက်ပုံကိုတယောက်ကြတော့အစွဲကြီးတဲ့ပုံကိုမျိုးစကားပြောရင်သူကငင်းခုန်တတ်တယ်သူအစွဲကိုမချွတ်ပဲနဲ့တစ်ဖက်သက်စကားပြောတတ်တဲ့ပုံကိုမျိုးအဲ့လိုစကားပြောတတ်တဲ့ပုံကိုမျိုးနဲ့တွေ့လို့ရှိရင်ငါသည်အစွဲကြီးတဲ့ပုံကိုမျိုးကိုမချစ်ဘူးဒါကြောင့်ငါကိုယ်တိုင်လည်းပဲအစွဲကြီးတဲ့ပုံကိုမဖြစ်စေရဘူးလို့ကိုကိုကိုပြင်ပါမြတ်စွာဘုရားဟောတယ် Now လူများ ਨੇ စัจจပတ်တွေပဲလိုက်လုတတ်တဲ့သူမျိုးဆိုရင်လေစัจจပတ်တွေပဲလုတတ်တဲ့သူကိုငါဒီမချစ်ဘူးဒါကြောင့်ငါကိုယ်တိုင်လည်းပဲသူများ ਨੇ စัจจပတ်လုတတ်တဲ့သူမျိုးမဖြစ်เสียဘူးလို့ကိုကိုကိုဆင်ခြင်ပြီးတော့ပြင်ပါမြတ်စွာဘုရားကဆုံးမတယ်နောက်တစ်ခါကျတော့ဒီကိုမချစ်တဲ့ပုဂ္ဂိုလ်မျိုးကတခြားသူ ਨੇအပြိုင်ဆိုင်လုတ်တတ်တယ်။ကိုကအပြိုင်ဆိုင်လုတ်တတ်တဲ့သူကိုမချစ်ဘူးဆိုရင်လည်းငါကိုယ်တိုင်လည်းပဲအပြိုင်ဆိုင်လိုက်လုတ်နေတဲ့သူမျိုးမဖြစ်အောင်ဆင်ကျင်မယ်လို့ကိုစိတ်ကိုယ်ကိုဆုံးမပြီးကိုပြုပြင်လိုက်တယ်။ Now ဝင်တိုတတ်တဲ့ပုံကမျိုးကိုကိုကမချစ်ဘူး။အဲ့တော့ငါဒီဝင်တိုတတ်တဲ့ပုံကိုမချစ်ဘူးဒါကြောင့်ငါကိုယ်တိုင်လည်းပဲဝင်တိုတတ်တဲ့ပုံကိုမဖြစ်စေရဘူးလို့ကိုပြန်ကြည့်ပြီးတော့ကိုပြန်ဆင်ကျင်တယ်now လက်ပတ်တတ်တဲ့ပုံကမျိုးဆိုရင်လေလူတွေကိုရိုးတတမဆက်ဆံပဲနဲ့လက်ပတ်တတ်တဲ့ပုံကမျိုးငါမချစ်ဘူးဒါကြောင့်ငါကိုယ်တိုင်လည်းပဲလက်ပတ်တတ်တဲ့ပုံကိုမဖြစ်စေရဘူးလို့ကိုစိတ်ကိုယ်ကိုဆုံးမပြီးတော့ကိုဆင်ခြင်ရတယ် now မောင်းမာတဲ့ပုံကိုယ်တွေအလွန်မောင်းမာတဲ့ပုံကိုယ်တွေဆိုလို့ရှိရင်လေငါဒီအလွန်မောင်းမာတဲ့ပုံကိုယ်တွေကိုမချစ်ဘူးဒါကြောင့်ငါကိုယ်တိုင်လည်းအလွန်မောင်းမာတဲ့ပုံကိုမဖြစ်စေရဘူးလို့ကိုစိတ်ကိုယ်ကိုဆုံးမကိုပြုပြင်ပါအဲ့လိုမျိုးကိုသူများတွေကိုကြည်ပြီးတော့အစဉ်ချင်းပြီးတော့ကိုပြင်တဲ့ပုံကမျိုးဟာပြစ်စုံမှာလည်းအစဉ်ပြေတယ်အနာကမှာလည်းအစဉ်ပြေမယ်ပြီးတော့သူ့ရဲ့နေစဉ်ဘဝကလည်းအတိပဲရှိတဲ့ဘဝတာယာတဲ့ဘဝဒါတွေကိုကြွဖြတ်တာယာသောနေများတာယာသောညများကိုကြွထည့်ရနိုင်ပါတယ်လို့ပြောရင်ဖြင့်ကဘာသူကဘာသာအပေါင်းကိုယ့်ရဲ့စိတ်ကိုပြန်ကြည့်ပြီးတော့ကိုမလိုချင်တဲ့စိတ်ထားမျိုးတွေကိုမှမရှိအောင်ဆေးကြောနိုင်ကြပြီဘုရားဟောသောအနုမာနတုတ်တံကိုအခြေခံပြီးတော့ကိုပြင်ဆင်နိုင်သူတွေဖြစ်ကြပါစေလို့ဆုတောင်းပေးနေကုန်ချုပ်ပါတယ်ကဘာသူကဘာသာပေါင်းအေးချမ်းကြပါစေ